ရာဉာဏ်ဖြင့်နိဗ္ဗာန်ဝင်တရားကိုဟောကြားပြပါမယ်။ဗာတိယောဟောမှာပါလေ။အဲ့ဒီခန္ဓာဉာဏ်ဖြင့်နိဗ္ဗာန်ဝင်တရားကိုမြတ်စွာဘုရားဟောကြားထားခဲ့တော်ဒေသနာတော်ထောက်ထား။ကျေးဇူးတော်ရှင်အက္ကမပန္တိကမဂ္ဂဆရာတော်ဘုရားကြီးရဲ့ဥပါနေတရားတိုင်းဒီဟောဖို့ညွန်ပြအဆုံးမပေးမှဖြစ်တော့ကြောင့်အလုံးသောတရားဓမ္မတွေအနေနဲ့အာယုန်တပတ်စိတ်ပဲတော်ပဲနဲ့ယူတည်စွာနာဂမသားကြဒါပေယင်းကြီးဟောကြားပေးရမယ့်တရားကြီးတဲ့ခန္ဓာဉာဏ်ဖြင့်နိဗ္ဗာန်ဝင်တရားဟောကြားပေးမယ်ဆိုတော့တရားဓမ္မတွေအနေနဲ့အခုလောဆရာစခန်းဝင်ပြီးတရားကိုညာကြတဲ့တရားကိုရှာကြတဲ့တရားကိုအထုတ်ကြတဲ့ဆိုတာဘယ်ရောက်ရှင်လို့လဲနိဗ္ဗာန်ရောက်ရှင်လို့နိဗ္ဗာန်ကိုဝင်ရှင်လို့ပေါ့နော်နိဗ္ဗာန်ကိုရောက်ဆုံးလို့နိဗ္ဗာန်တည်းဟူသောမြို့တော်ကြီးတို့ဝิญဉ်တို့အဲမတည်မဲတော်တော်ပါလေပဲနိဗ္ဗာန်ထမ်းသာကိုကိုယ်တို့ဉာဏ်ပြီးအာပြီးအာယုံပြုခြင်းလို့မြင်ခြင်းလို့ဒီဝါဤခန္ဓာဆုံးပြီးတဲ့ခါမှာလည်းပဲနိဗ္ဗာန်ကိုရောက်ဆုံးလို့နိဗ္ဗာန်တည်းဟူသောမြို့တော်ကြီးတို့ဝิญဉ်တို့အခုတို့ကျူစာပတ်စာနဲ့ဆယ်စကားဝင်ပြီးတရားကိုနာတာမတကြပါလေဖရာတရားကိုကြည်ကြံကြိုးစားဘွားများအထုတ်ကြရပါတဲ့ဘုရားဆိုတဲ့အဖြစ်ဒီအမနာမမမှန်ကန်ဘူးလားမှန်ပါပါဘုရားမှန်ပါပါတယ်ဒါဖြင့်မိတို့ဒီနိဗ္ဗာန်ကိုမြင်ခြင်းလို့နိဗ္ဗာန်ကိုကြွေခြင်းလို့နိဗ္ဗာန်ကိုအာရုံပြုခြင်းလို့နိဗ္ဗာန်ချမ်းသာလိုရင်လို့နိဗ္ဗာန်ကိုဝิญဉ်လို့တရားနာတရားရှာတရားတို့မှာအထုတ်ကြတယ်ဆိုတော့မိတို့ဒီနိဗ္ဗာန်ကိုရောက်ခြင်းမြင်ခြင်းညာတော်လည်းပဲခန္ဓာဘုံမမညာမရောက်ခဲ့တော့နိဗ္ဗာန်မြင်ရလို့ရှိပါမလားမတိမေအတော်သူမှာပါနိဗ္ဗာန်ကိုမမြင်ရခဲ့သောတိတ်ပြီးတဲ့အခါမှာလည်းပဲနိဗ္ဗာန်ရောက်ရရှိပါမလားရှိပါဘူးဗျာဒါပဲနိဗ္ဗာန်ကိုမြင်လဲမြင်နေပါသေးဖေယျရောက်လဲရောက်ရှိပါသေးဖေယျနိဗ္ဗာန်တည်းဟူသောမြို့တော်ကြီးသို့ဝင်လဲပဲဝင်နေပါသေးဖေယျဆိုရင်ဘယ်ပေါ်မှာညာရောက်ရမလဲခန္ဓာဘုံမှာညာရောက်ရမလဲဆိုတော့ဩကျွတ်တို့အားလုံးကြီးကိုယ်စီကိုယ်ငါခန္ဓာငါးပါးနဲ့ရှင်တွေ့ပြီးတော့ဓွားကြလာကြစားကြတောက်ကြနေကြထိုင်ကြပါဒါပဲလူပြားရဲ့လူတိုက်ရဲ့သန္တာမှာခန္ဓာ၅ပါးကိုယ်စီမရှိဘူးလားရှိပါရဲ့ဗျာ။အေးလူတိုက်လူတိုက်ရဲ့သန္တာမှာခန္ဓာ၅ပါးကိုယ်စီရှိကြပြီရှိရညာတော်လည်းပဲအဲ့ဒီခန္ဓာဘဝအဘောအဲ့ဒီခန္ဓာ၅ပါးရဲ့အဘောမှာညာရောက်နေတဲ့သူအမနာမှာရှားတယ်။မရှားဘူးလားရှိပါရဲ့ဗျာ။အေးခန္ဓာ၅ပါးနဲ့ရှင်တော့ပြီးသွားကြလာကြနေကြထိုင်ကြညာတော်လည်းပဲခန္ဓာဘဝမှာညာရောက်နေတဲ့သူအမနာမှာရှားပါလေ။ဒီခန္ဓာပုံမှာညာမရောက်လို့လည်းပဲတဏှာမန္တဒိဋ္ဌိရောက်ပြီးတော့ခန္ဓာလေးဆက်ကဆက်ကရရွေဟိုလို့မဆုံနာလို့မဆုံတိလို့မဆုံမဖြစ်ကြရဘူးလားဖြစ်ကြရပါဘူးဗျာဒါပေတန်တရားဘဝတစ်ခါမှာတဲ့ခန္ဓာလေးဆက်ကဆက်ကရရွေဟိုနာတယ်မဆုံဖြစ်ကြရရသာဒီတခြားကြောင့်လားခန္ဓာပုံမှာညာမရောက်ခဲ့လို့လားဖြစ်ကြရပါဘူးဗျာဘယ်လိုပဲလူ့ဘဝရည်ဖြစ်ပါစေဘယ်လိုပဲသာသနာနဲ့ကြုံကြီးဖြစ်ပါစေဘယ်လိုပဲဆရာကောင်းသမားကောင်းတဲ့ကြုံကြီးဖြစ်ပါစေခန္ဓာဘုံမှာမှညာမရောက်ခဲ့တော့တဏှာလည်းရောက်မှာပဲမာနလည်းပဲဒိဋ္ဌိလည်းပဲဩခန္ဓာ၅ပါးနဲ့ရှင်သွဲပြီးနေကြပြီနေကြညာတော်လည်းပဲခန္ဓာဘုံမှာညာမရောက်တဲ့အတွက်တဏှာတို့မာနတို့ဒိဋ္ဌိတို့ရောက်မှဆိုရင်တဏှာမာနဒိဋ္ဌိဆိုတာဘာသစ္စာသမုဒိယသစ္စာနော်တဏမာနဒိဋ္ဌိကဘာသစ္စာနိဗ္ဗာန်ရောက်ကြောင်းလားဒုက္ခရောက်ကြောင်းလားနိဗ္ဗာန်ပါဘုရားဒါပေခန္ဓာဘုံမှာညာမရောက်တဲ့အတွေ့တဏမာနဒိဋ္ဌိခေါ်တဲ့သမုဒိယသစ္စာရောက်နေမှဆိုရင်သမုဒိယသစ္စာရှိတဲ့သူများတွေနိဗ္ဗာန်ရမှာလားခန္ဓာဘဝပြန်ရမှာလားနိဗ္ဗာန်ပါဘုရားဒါပေနိဗ္ဗာန်ဆိုတာကဘာသစ္စာနိဗ္ဗာန်ပါဘုရားကိုရှင်တွေ့နေတဲ့ခန္ဓာ၅ပါးကဘာသစ္စာဒါဝင်ဒုက္ခသစ္စာခန္ဓာ၅ပါးရင်းနဲ့ဖြင့်និရောဓသစ္စာဖြစ်တဲ့နိဗ္ဗာန်ကလက်ခံပါမလားလက်ခံပါပါဘုရားနိဗ္ဗာန်ဆိုတာကခန္ဓာ၅ပါးချုပ်ငြိမ်းရာဌာနနော်နိဗ္ဗာန်ရောက်သွားရင်ခန္ဓာ၅ပါးမရှိတော့ဘူးရုပ်နာမ်၅ပါးလည်းပဲမရှိတော့ဘူးဒါပေနိဗ္ဗာန်ဆိုတာတခြားလားခန္ဓာ၅ပါးချုပ်ငြိမ်းရာလားဒါပေခန္ဓာ၅ပါးသိမှခန္ဓာ၅ပါးချုပ်မှဒုက္ခခတဲ့ချုပ်ခြင်းမှနိဗ္ဗာန်ရောက်မယ်ဆိုတော့ကိုယ့်ရဲ့တဏ္ဍာမလေးပဲခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးရရှိတယ်။သို့တော်ငါရဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာကြီးပဲလို့မကြည့်ပဲနဲ့တဏ္ဍာမနာဒိဋ္ဌိရှိနေမယ်ဆိုရင်ပထမရရှိတဲ့ခန္ဓာ၅ပါးအပေါ်မှာကိုမှဒီခန္ဓာ၅ပါးဒီဒုက္ခသစ္စာကြီးပဲလို့မကြည့်ရင်
你看看俺爸以后嘛，某我某妈不啦？我也是在看看俺爸宝妈，你看看俺爸的，都看的啥一辈，都看的啥一辈，都看的啥一辈，六年嘛没要开着，我们得开着。你看那个业务嘛，有梦吧没啦？有梦呀。都看的啥地方，都看的啥个梦嘛。啊，啥的那个，看那俺爸个，都看的啥，妈妈没得开着，某年不会嘛没嘞。特别看那个嘛，年没要得多，都看的啥嘛来没得，都看的啥来梦，都看的啥来么从水那边个来看嘛没啦。特别我今跟伢那边，那天跟伢那边。最近给伢那帮我都进家进把的偏所以看他俺把瞧你要就在伢呗把俺把瞧我就在伢呗看他你要到那帮呢看他你要到看他俺把瞧你要他那地底下来那帮啦要不然都该看的瞧你要那帮我那地跟着那帮我都进家进把的偏所以看他我妈把要伢呗哦，看那不嘛，娘要话没说哟，看那不嘛，娘要钱耶，在这边是话一年，钱够你路么要难不？哎，我路交管费啊，哪位车子敢问？第二个娘，第二个下，第二个今年又在报名加嘛，咱人看那不嘛，娘个要嘛。然后在这边是话一说，大概这天啦，等那满大弟弟过交呢。你这样哪这样的嘛？阿都大概在家来看他嘛，娘要的楼了。看他嘛，娘要的，等下对面嘛，那对面弟弟对面说着，我这样哪家这样下家这样嘛，阿都家咋的？等下嘛，那弟弟对上楼呗。家里这边是我一个，等下嘛，那弟弟不阿叫楼，这样哪这样阿都家阿个，等下嘛，那弟弟求叫楼，没挂桥了。这位等他妈呢，自己臭逼，我那得跟在那帮个罗金家的话的，偏所以就都娘要要嘛个，就他来看他婆啦。哦，看他婆嘛，娘要要没说看他手家个，就他来购买西家呗啦。购买西家，我老干嘛要家呗，没嘛呗，不过呗，大多呗，一行呗，购一万手家，不要多的多啥，喏。我的妈在地上，你爱被就住阿罗耶，但他妈，妈西家家底下来看那阿爸了，哎，看那阿爸干嘛的嘞？有白看他。要不第二的嘛，那你家咋的？我要家的了，没嘛的了，看那阿爸了。哎，你看看我把我不要钱啊，但给点那比如把他那看那个头发的啥都不好的。都都咱那妈心里在看看我把他发的啥。他都搞好给的。你不要过来过来，你看看我把的头发的啥呗，就好家给呗，好家给娘多的呗，就是啊，看那不嘛娘要多。阿呗，猪呗，姚家呗，眉毛呗，阿大呗，阿什么呗，路，但那妈那弟弟就包花不要，阿弟妈的又妈的，阿妹妈的不皮要啦，这不八家的啦，阿呗，五斤拿斤，一斤跟伢，一般个六斤下去买的皮鸭腿，看那不嘛娘要啊，没吃着该就是话，看那不嘛娘那几来买腿，我这个西家个姚家肥嘛啦，看那阿爸啦。还是看看我把个法子啥？特别培养前面一个大伯哥，马大伯哥娘的看他婆妈娘要嫁入家的，哎，培养起一个大伯哥，马大伯哥皮皮和妈那个，后妈不干那边那都要多家的，培养前面一个大伯哥娘，马大伯哥娘我那的给呀，那边都要多家他的，这条叫要把他来看他婆妈娘要入家。不读吧呗，培养这读这读嘛，那些零零些古别些些，多些这得到不够的，后妈不干那边那都要抓家咋嘞？白婆妈不要抓住嘞。那边就读阿东那边，培养这边三个月，读完那边读看那边，当地来看南的，比如说在那边，我多些家地方的培养作业，一起做看他们娘要谁呀呗？这不白了啦。
ဒါပေခန္ဓာပေါ်မှာညံ့ရောက်စေရမယ်ဆိုတော့တွတ်တူတန်တန်မှာအမှန်ရှိကြကလည်းခန္ဓာ၅ပါးဟုတ်လားဒါပေတွတ်တူတန်တန်မှာအမှန်ရှိကြခန္ဓာ၅ပါးဒီမြဲကောမြဲလားမြဲပါဘူးခင်ဗျာခံကောခံစားရဲ့လားခံစားပါဘူးအစိုးရောရကြလားမြဲပါဘူးခင်ဗျာနိစ္စခရထေနာဒုက္ခဘယထေနာအနတ္တအတ္တကထေနာခရထေနာကုန်ခန်းပျက်စီးကြသောသဘောကြောင့်အိဋ္ဌံမမြဲပါခန္ဓာ၅ပါးမမြဲဘူးလေနော်ဘုရားထေနာဖြစ်ချင်းပြချင်းဘေးဖြစ်အမြဲတမ်းအနှိမ့်ကျခန္ဓာသောကြောင့်တခြားသာဒုက္ခသာဟုတ်ပါဘူးအတ္တရကထေနာဤအစိုးပြတဲ့အတွက်အနှိမ့်သာသာဘာတစ်ခုမှမရှိတဲ့အတွက်တခြားသာအနတ္တလားဟုတ်ပါဘူးဒါပေကျုပ်တို့ရှင်းတွဲနေတဲ့ခန္ဓာ၅ပါးသည်ခိုင်မြဲတဲ့အနေချမ်းသာတဲ့အနေအစိုးရတဲ့အနေဘာတစ်ခုမှမရှိဘူးဒုစရအချင်းဤပဲဒါပေခန္ဓာ၅ပါးမှာခိုင်မြဲတဲ့အနေလည်းမရှိချမ်းသာတဲ့အနေလည်းမရှိအဆိုးရတဲ့အနေလည်းမရှိတဲ့အတွေ့ဒုစ္စအနေသာသာရှိတဲ့တရားလားအချင်းကြီးတရားလားအချင်းကြီးပါဗျာဒါကြောင့်မြတ်စွာဘုရားကခန္ဓာပေါ်မှာညံ့ရောက်မှုရာတွေ့ခန္ဓာ၅ပါးကိုဥပမာအပြင်ဟောကြားထားခဲ့ပါသည်ယန္တုယန္တုမင်းတို့ဒီကိုယ်ခန္ဓာကိုယ်ညံ့နဲ့စိုက်ကြည့်ရပါဟုတ်လားကိုယ်ခန္ဓာကိုကိုယ်ခန္ဓာကိုယ်ညာနဲ့စိုက်ကြည့်မှဆိုရင်ဖေနာပိဏုပမာယူပံမေတ္တတန်တမာရှိရဲ့ရုပ်ခန္ဓာကြီးရေမျိုးဆိုင်ရေမျိုးခိုင်းတဲ့လာတန္တလူတဲ့ဟောခဲ့ဘူးလားဟုတ်ပါဘူးဗျာဒါပေတွတ်တွတ်တန်တမာဟေမာဘုက္ခ၄ပါးဥပါဒာယုက္ခ24ပါးပေါ့မယ်ဆိုရင်ရုပ်28ပါးအဲ့ဒီရုပ်28ပါးကဘာခန္ဓာဖေနာပါဘုက္ခပါဗျာမာဘုက္ခ၄ပါးပေါ့နော်ဥပါဒာယုက္ခ24ပါးပေါ့မယ်ဆိုရင်28ပါးအဲ့ဒီ28ပါးတော့ယုတ်တရားများကဘာခန္ဓာအဲ့ဒီဥပခန္ဓာတိဖေနပိဏုပမရေမြုပ်ဆိုင်ရေမြုပ်ခဲနဲ့လာတန္တတူတယ်ဘာနဲ့တူလဲဟောတုတ္တန္တမှာရှိရဲ့ယုတ်28ပါးခေါ်တဲ့ဥပခန္ဓာကြီးကြီးရေမြုပ်ဆိုင်ရေမြုပ်ခဲနဲ့လာတန္တတူတယ်ဆိုတော့စဉ်းစားကြည့်အစ္စအစ္စမှာရေမြုပ်များသည့်ကံစက်မှာသွားပြီးတော့ကပ်ပြီးတော့နေပါလေတင်ပြီးတော့နေပါလေမနေဘူးလားနေပါရဲ့ဗျာဒါရင်ကန်းစပ်မှာတရားဓမ္မတို့တင်းနေတဲ့ရေမြုံများကိုတူတူကကြည့်မှဆိုရင်အဲ့ဒီအထက်မှာခိုင်မြဲတဲ့အနှိမ့်ကိုရှိရလားရှိပါဘူးဗျာဘာနှိမ့်မှမရှိဘူးเนาะအနှိမ့်မမိအကာတိပါပဲဘာမှအနှိမ့်မရှိဘူးအခေါင်ပွားပြီးတော့အဲ့ဒီရေမြုံထဲမှာအစိတ်ရှိတဲ့တ ত্ত্ব ဝါဒီတော့မှရှိရင်ရှိဦးမယ်ကျင်းတို့လက်တို့မွေတို့ဟုတ်လားအဲ့ဒီရင်လို့ဆိုင်ရင်လို့ခဲကြီးကိုတို့တူကအဝေးကပဲကြီးကြီးအနီးကပဲကတ်ကြီးကတ်ကြီးအနှစ်ဆိုတာဘာတခုရှိလဲဘာမှအနှစ်မရှိပါဘူးအေးယောဂီများကအဲ့ဒီရင်လို့ဆိုင်ကြီးကိုကစားစရာလို့ဟုတ်အတွက်ဒုတ်နဲ့ကောပြီးဒုတ်နဲ့သွားပြီးကောမဲ့ခတ်မဲ့ဆိုရင်ကဲပါလာပါမလားရှင်းမွားသွားမှာပဲအဲ့ဒီရင်လို့ဆိုင်ကြီးကိုခမရတို့ကကစားစရာကိုယ်ကလေးကစားစရာလုပ်ဖို့ဆိုပြီးသွားပြီးတော့တတတကုနဲ့ကောခတ်မှဆိုရင်ရပါမလားရပါပါဘာဖြစ်သွားမယ်ကြေသွားမယ်ကြေမွသွားမယ်တခြားကြောင့်လားအနှစ်မရှိလို့လားအဲ့ဒီဥမာတိုင်းပါပဲယောဂိမရရဲ့တဏ္ဍာမှာဘုန်းကြီးတို့ရဲ့တဏ္ဍာမှာရှိနေရဲ့ရုပ်28ပါးကိုတဲ့ယူဘခန္ဓာလေးပဲရေမျိုးနဲ့အလတဏ္ဍာမတူဘူးလားဘာနှစ်မှမရှိဘူးနော်ခိုင်မြဲတဲ့အနှစ်ချမ်းသာတဲ့အနှစ်အစိုးရတဲ့အနှစ်ဘာနှစ်မှမရှိပါနော်ဒါပြင်ရေလို့ဆိုင်ရုပ်ခဲကြီးမှာဘာတခုမှအနှစ်မရှိသလိုတို့တို့တဏ္ဍမရှိရဲ့ရုပ်ခန္ဓာမှာလည်းပဲဘာနှစ်မှမရှိတဲ့အတွေ့တခြားလားဒုက္ခသစ္စာလားဒီကဲ့သို့ခန္ဓာပေါ်မှာညာရောက်ရမယ်ဩငါပေါ့ဖို့နေရဲ့ယူဘခန္ဓာခေါ်တဲ့ယုတ်တရားကြီးမှာရေလို့ဆိုင်ရင်ရခဲ့တဲ့ဘယ်ဘာနှစ်မှမရှိပါလားဘာနှစ်မှမရှိပါလားအနှစ်မရှိတဲ့အပြင်ကြောက်စရာကောင်းတဲ့တရားကြီးပါလားလို့ရုပ်ခန္ဓာပေါ်မှာညာရောက်ရမယ်ဘယ်ခန္ဓာပေါ်ညာရောက်ရမယ်ရေမျိုးဆိုင်ရင်ရခဲ့တဲ့လာတန်တန်တို့တဲ့ဤရုပ်ခန္ဓာကိုကြီးမှာဘာတစ်ခုမှအနှစ်မရှိပါလားဘာနှစ်မှမရှိပါလားဘာမှအတုံးချလို့မရပါလားဆက်စုပ်စရာပဲဆက်စုပ်စရာပဲပေါ့နော်ဒါပေမဲ့အစ္စအင်္ဇမကနေတဲ့ရေမျိုးဆိုင်ကိုသွားပြီးကြည့်မှဆိုရင်စက်ဆုပ်စရာရုံစရာမကောင်းလားမကောင်းပါဘူးဘလုံးနေစီးပြီးတော့အင်္ဇမစက်ဆုပ်စရာကောင်းပါတယ်ရုံစရာကောင်းပါတယ်ကြောက်စရာလည်းကောင်းပါတယ်မကောင်းလားမကောင်းပါဘူးဒါပေမဲ့အစ္စအင်္ဇမရှိတဲ့ရေမျိုးများသည်စက်ဆုပ်စရာကောင်းတယ်လို့ရုံစရာကောင်းတယ်လို့ကြောက်စရာကောင်းတယ်လို့ထို့တူပါပဲ
ကိုယ့်ရဲ့ရုပ်ခန္ဓာဘုံမှာလည်းပဲစက်ဆူစရာကောင်းအောင်လည်းကြည့်ရမယ်။ယူစရာကောင်းအောင်လည်းပဲကြည့်ရမယ်နော်။အနှစ်မရှိမှသိအောင်လည်းပဲကြည့်ရမယ်။ဒါမှအမှန်မြင်ပါ။အခုတော့ယောဂီများကကိုယ့်ခန္ဓာကိုယ်ကြည့်ပြီးတော့ตายရကြတယ်၊စုံမဲ့ကြတယ်၊မြန်လို့ကြတယ်။မตายရဘူးလား။အဲ့ဒါတခြားကြောင်လားတဲ့ခန္ဓာဘုံမှာညံမရောက်ကြလို့လားဒီကိုခန္ဓာကိုညံနေကြည့်မှဆိုရင်ရေမျိုးဆိုင်ရေမျိုးခဲသဖွယ်ရုပ်ခန္ဓာကိုကြည့်သည်ဆက်ဆုပ်စရာလည်းကောင်းကြောက်စရာလည်းကောင်းယွန်းစရာလည်းကောင်းဘာမှตายရစရာစုံမဲ့စရာမရှိပါဒီကဲ့သို့ညံမြင်ရှိမှဆိုရင်ตายရစုံမဲ့စရာဟုတ်လားမမန္တထောင်သွားခြင်းငါ့ကိုငါဆွဲခြင်းပဲရှိပါတော့မလဲကြည့်ပါမလားဒါပဲယုတ်ခန္ဓာကဘာနဲ့တူရေမှုနဲ့တူတယ်ရှင်းပြီနော်နောက်တစ်ခါနှင်းနံပါတ်ကဘာခန္ဓာဝေဒနာခန္ဓာဝေဒနာပုပ္ပုလူပမာဝေဒနာဝေဒနာခန္ဓာဒီပုပ္ပုလူပမာအင်းပြင်အမိမရှိတဲ့ရေပွဲနဲ့တူတယ်ဝေဒနာခန္ဓာသုံးမျိုးကဘာနဲ့တူဝေဒနာသုံးပါးခေါ်တဲ့ဝေဒနာခန္ဓာကဘာနဲ့တူရေပွဲနဲ့တူတယ်ဘာနဲ့တူလဲကြပဲကြည်ကြတာဥပမာအဖြစ်အင်းပြင်အိုင်မီမာလေအခုလိုအထိုက်ကောင်းနေရမိုးရင်မိုးပေါက်ကြလာတဲ့ခါမှာအဲ့ဒီအင်းပြင်အိုင်မီမာရေပေါ်ကလေးများစီပွက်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 မလာဘူးလားအထိုက်ကောင်းနေရမိုးရင်မိုးပေါက်ကြအင်းပြင်အိုင်မီမာရေပေါ်ကလေးများပွက်နောက်မကြခင်မှာပြည့်ပေါ်နော်နောက်ကထပ်ပြီးတော့မိုးရင်မိုးပေါက်ကြရေပေါ်ကလေးပွက်နောက်မကြခင်မှာပြည့်ဒါပဲပွက်လိုက်ပြည့်လိုက်ပွက်လိုက်ပြည့်လိုက်ဘာပါလိရေပွက်ဒီဘက်တော့ဒါပြင်အင်းပြင်အိုင်ဒီမှာဖြစ်ပေါ်လာတဲ့ရေပေါ်ကလေးပြသည်ပွဲလိုက်ပြဲလိုက်ပွဲလိုက်ပြဲလိုက်ပွဲလိုက်ပြဲလိုက်ပခိုင်မြဲတယ်လို့ထုတ်သူပါပဲယောဂီများရဲ့သဏ္ဍာန်မှာရှိတဲ့ဝေဒနာစေတသိက်ခေါ်တဲ့ဝေဒနာခန္ဓာကလည်းပဲပေါ်လိုက်ပြောက်လိုက်ပေါ်ဟုတ်လားဒုက္ခဝေဒနာပေါ်လိုက်ပြောက်လိုက်ဒုက္ခဝေဒနာပေါ်လိုက်ဥပိ္ပကဝေဒနာပေါ်လိုက်ရေပေါ်ကလေးပြနေအမနာမမတူဘူးလားဒီကဲတော့ခန္ဓာဘုံမှာညာရောက်ရပဲ။ဒါကယောဂိပြရဲ့သန္တာမှာကောင်းတာခံစားတဲ့ဘာဝေဒနာ။ဆင်းရဲခံစားတဲ့ဘာဝေဒနာ။လေလခံစားတဲ့ဘာဝေဒနာ။ဒါကယောဂိပြရဲ့သန္တာမှာရှိတဲ့ကောင်းတာခံစားခြင်းဟုတ်လားမကောင်းတာခံစားခြင်းအလေလခံစားရဆိုတဲ့ဝေဒနာသုံးပါးဝေဒနာခံစားကဘာနဲ့တူ။ရေဝဲနဲ့တူတယ်နော်။ကဲကြည့်ခင်ဗျားတို့ကအဲ့ဒီယူဝကတိမာကိုကန်းစက်ကဆန်းပြီးကြည့်မှဆိုရင်ရေလကောင်မှာယူဝကတိမာကြီးတန်းစီပြီးတော့အင်္ဂါမှာကြည့်လို့ကောင်းတယ်မကောင်းလားယူဝကတိမာကြီးတန်းစီပြီးတော့ကြည်လေးလေးနဲ့အင်္ဂါမှာကြည့်လို့ရှိလို့ကောင်းတယ်တို့အတွက်ခင်ဗျားတို့ကကစားစရာလုပ်ဖို့ဆိုပြီးတော့ဒုက္ခလေးနဲ့အဲ့ဒီယူဝကတိမာကိုတော့ပြီးကော်လိုက်မှဆိုရင်ရပါမလားမရပါဘူးခင်ဗျာဘာဖြစ်သွားပါလဲပြည့်သွားမယ်ပြည့်သွားမယ်တခြားကြောက်လားအနှစ်မရှိလို့လားမရှိပါဘူးဟုတ်ပါပဲယောဂီများရဲ့သန္တာမှာရှိတဲ့ကောင်းတာခံစားတဲ့မကောင်းတာခံစားတဲ့အလေလခံစားရင်းဆိုတဲ့ဝေဒနာဝေဒနာခန္ဓာကလည်းပဲရေဝတ်တဲ့ဘွယ်ဘာနှစ်မှမရှိပါဘူးဘာနှစ်မှမရှိဘူးနော်အနှစ်မရှိကြကောအနှစ်ရှိတဲ့ထင်လို့ခမဲတို့မှာဒုက္ခရောက်ခဲ့တာတို့တို့အားလုံးဒုက္ခရောက်ခဲ့တာအမကဝေဒနာသုံးပါးဒီဘာနှစ်မှမရှိပါဘာမှကိုင်းလို့တို့လို့မရပါဘာနှစ်မှမရှိပါမရှိရဝေဒနာသုံးပါးကိုအနှိရှိတယ်လို့ချင်းပြီးကြလားဒါရကြစုံမဲ့ကြမြင်လို့ကြတဲ့အတွေ့ဒုက္ခတရားကြီးပွားခဲ့ရတာပါညာနဲ့ကြည့်ပါဆိုရင်ဘာနှစ်မှမရှိဘူးနော်ဒီကဲတော့ဝေဒနာခန္ဓာဘုံမှာလည်းပဲညာမြင်ကြည့်ရမယ်ရှင်းမလားဘာကြောင့်ဟုတ်ပြီများကခန္ဓာ၅ပါးကိုဥပမာ၅ပါးနဲ့ရှင်သွဲပြီးဟောကြားနေရပါတယ်ဆိုရင်ယောဂီများသည်အတိတ်အတ္တကအတ္တကခန္ဓာဘဝညာရောက်ပြီးတော့ခန္ဓာကိုယ်ကြီးကိုမုန်းကြပါစေခန္ဓာဒုက္ခဆုံးကြပါစေဆိုတဲ့ရွယ်ချက်နဲ့ဤဥပမာဥပမေယကိုဟောနေကြပါဒါဘုရားရှင်ကိုယ်တိုင်ဟောကြားထားခဲ့တဲ့ဥပမာတော့ခွန်ကြီးတို့ကကြံဖန်ပြီးတော့လောက်ကြပြီးတော့ဟောနေခြင်းမဟုတ်ပါသက်သောဘုရားကိုယ်တိုင်ယောဂကဟောကြားထားခဲ့တဲ့ဥပမာကြပဲယူဝဲခန္ဓာဒီဘာနဲ့တူရေမှုနဲ့တူတဲ့ဝေဒနာခန္ဓာဒီဘာနဲ့တူရေမြုပ်ကောရေပွက်ကောဘာနှစ်မှမရှိဘူးမရှိဘူးနော်ဒါသုံးနံပါတ်ကတင်ရခန္ဓာသုံးနံပါတ်ကဘာလဲဟေးကျွတ်တူတဏ္ဍမှာရှိရဲ့ဖြွ
ုနေကြောင်ကြမှတ်တမ်းမှုခေါ်တယ်တင်ညာခန္ဓာမရှိဘူးလားရှိပါရဲ့ဒါပေမဲ့တင်ညာစေတသိက်ကတင်ညာခန္ဓာဟုတ်လားရှုနေကြောင်ကြမှတ်တမ်းမှုကိုတင်ညာခန္ဓာလို့ခေါ်တယ်ဆိုတော့အဲ့ဒီတင်ညာခန္ဓာကဘာနဲ့တူလဲဆိုရင်တန်ဆေးရနဲ့တူတယ်ဘာနဲ့တူလဲတန်ဆေးရရည်ဆေးရတဲ့နော်တန်ဆေးရတဲ့ဒီကကြီးတွေ့ဘူးပဲလားဘာမှတွေ့ဘူးလဲဟုတ်ကဲ့။တော့တန်ဆေးရတဲ့တန်ဆေးရတော့ညီလာရောက်တဲ့အခါမှာနေရောင်ကြီးကအမနာမပူပင်းတဲ့အတွက်အခိုးကြီးကအပေါ်မှာတဲပြီးတော့အပေါ်ကြည့်လိုက်မှဆိုရင်ဖွဲ့ဖွဲ့ရှူပြီးတော့ရေရေထင်ရတယ်။အခိုးငွေကြီးအခိုးငွေကြီးတပန်းတူရောက်တဲ့အခါမှာအပူကအမနာမပူပင်းတဲ့အတွက်အခိုးငွေကြီးကအပေါ်မှာတဲပြီးတော့ဖြူဖွေးသောအငွေကြီးကကောင်းငင်မှာတန်းပြီးတော့ဖြူဖွေးရတဲ့ရေပင်ကြီးအောင်မြင်ရတယ်။တို့တော့ရေပင်လားအခိုးငွေလားအမြဲပဲကြံစည်ရပေါ်တော့ကောင်းကင်မှာဖွေးနေတဲ့ဖြူဖွေးပြီးဒီတဲ့ဒကာတော်တို့ရေလာကြံစည်ရလားအဲ့ဒီကြံစည်ရကိုရေချင်းပြီးရွှေသမင်းကြီးအလိုက်မှခဲ့တဲ့အတွက်အသက်ဆုံးမရသလိုထို့သူပါပဲကျွတ်တော်အလုံးလည်းပဲတန်စီရဝတ်ခွင်မှာဟုတ်လားငါဗုဒ္ဓကိုငါလို့မှတ်ခဲ့သာမုဒ္ဓသာလို့မှတ်ခဲ့သမိမုဒ္ဓသမိလို့မှတ်ခဲ့ခင်မောမုဒ္ဓကိုခင်မောလို့မှတ်ခဲ့ခင်မမဟုတ်တာကိုခင်မမဟုတ်တာကိုခင်မမလို့မှတ်ခဲ့ပြီးဒီကလားဒဏ္ဍာမန္တဒိဋ္ဌိကြီးပွားခဲ့လို့သာလေခန္ဓာမျိုးစုံရရေအိုနာကြမဆုအောင်ဖြစ်ခဲ့ပါပြီအဲ့ဒါတခြားကြောင့်လားတန်လျာကိုရည်ချင်တဲ့တမင်ဖြစ်ခဲ့လို့လားတန်လျာကိုရည်ချင်တဲ့တမင်စီလိုက်ပြီးကြောရှားနေမယ်ဆိုရင်နောက်ဆုံးမရဘဲနဲ့အမောစုပြီးသိရမယ်ဆိုတာတို့ကျုပ်တို့အလုံးလည်းပဲတဲ့မဟုတ်တာကဟုတ်ထင်းပြီးလိုက်စားကြလို့ဒါလေးခန္ဓာမျိုးစုံရ၍အိုနာတိမဆုံးအောင်ဖြစ်ခဲ့ပါပြီအဲ့ဒါကြံစရာကိုအဟုတ်ရှိတကယ်ရှိချင်ခဲ့လို့အခုကြောင့်အဟုတ်ရှိတကယ်ရှိလားကြံစရာလားဒါပေမဲ့သင်္ညခန္ဓာကကြံစရာနဲ့အတူတူထုတ်တူပါပဲသင်္ညခန္ဓာဆိုတာကလည်းပဲသားလို့မှတ်တယ်သမီးတို့မှတ်တယ်စီးပွားအောက်စားလို့မှတ်တယ်တိုက်တာအိုရင်းတို့မှတ်တယ်အဲ့ဒီမှတ်သားမှုသင်ညာဟာလည်းပဲကြံလျက်နေတူတယ်ဆိုတော့ဘာနှစ်မှမရှိပါနှစ်ရှိရလားနှစ်မရှိအကာတိပဲဆိုတော့ဟေးဤကဲ့သို့တင်ညာခန္ဓာကိုမှလည်းပဲဩတင်ညာခန္ဓာကြီးကြံလျက်နေတူပါလားကြံလျက်နေတူတဲ့တရားပါလားဘာနှစ်မှမရှိရတရားပါလားလို့တင်ညာခန္ဓာကိုမှညံရောက်စေရမယ်ရောက်ကြပါလားဒါပေမဲ့ကျုပ်တို့အလိုရဲ့သန္တာမှာရှိတဲ့ဖြူနေကြောင်ကြမှတ်သမှုခေါ်တဲ့တင်ညာခန္ဓာကဘာနဲ့တူအမြဲတည်းအနှစ်ချမ်းသာတဲ့အနှစ်အဆိုးရတဲ့အနှစ်ဘာတခုမှမရှိပါနော်နောက်ကလေးနံပါတ်ကဘာခန္ဓာလဲသင်္ခါရခန္ဓာအဲ့ဒီတို့တို့တဏ္ဍမှာစိတ်ဆုံးမှုတိုက်တွန်းမှုစိတ်ရင်းမှုဆိုတဲ့သဘောတရားကဘာခန္ဓာသင်္ခါရခန္ဓာတို့တို့တဏ္ဍမှာရှိတဲ့စိတ်ဆုံးမှုတိုက်တွန်းမှုနှိုးဆော်မှုဆိုတဲ့တရားတွေကသင်္ခါရခန္ဓာဆိုတော့အဲ့ဒီသင်္ခါရခန္ဓာကငပြောတုံးလက်ပံတုံးနဲ့မတူဘူးလားသင်္ခါရကတုပမာငပြောတို့လက်ပါတို့နဲ့တူတယ်။ကျွတ်တန်တမာလေးတူရင်နဲ့တန်ရင်နဲ့ပေးရင်နဲ့ကန်းဒီကန်းရင်နဲ့အဲစေတနာသင်္ခါရဘော။အဲ့ဒီစေတနာတရားလေးကစိတ်ဆောတဲ့တိုက်တော့နဲ့နှိုးဆောတဲ့ခေါ်တဲ့သင်္ခါရခန္ဓာကတခြားနဲ့တူတာလားငပြောတို့လက်ပါတို့နဲ့တူတာလား။ဒါပေမဲ့လောကကြီးမှာငပြောတို့လက်ပါတို့ကိုဘယ်သူမှအတုံးမချပါအတုံးချလို့မရပါကြတော့လားအနှစ်မရှိလို့လားမပြောတော့မှလည်းအနှစ်မရှိပါလက်ပံတော့မှလည်းပဲဘာမှအတုံးချလို့မရနော်အဲ့ဒီအတုံးချလို့မရတဲ့မပြောတော့လက်ပံဒုံးကဲ့သို့တွတ်တွတ်တန်တမရှိတဲ့သင်္ခါရခန္ဓာကလည်းပဲဒီကဓမ္မတို့ခိုင်းမဲတဲ့အနှစ်ချမ်းသာတဲ့အနှစ်အဆိုးရတဲ့အနှစ်ဘာတစ်ခုမှမရှိဘူးရှိရဲ့လားအရှိတဲ့အတွေ့ဩသိခါရခန္ဓာကလည်းတခြားလားအရှိနည်းဖြစ်တော်တရားလားဒီကဲ့သို့သိခါရခန္ဓာဘုံမှာညာရောက်စေရမယ်နော်နောက်ငန္နဘကဘာခန္ဓာဝိညာဏခန္ဓာဟိမာယုပမိစ္ဆဝိညာဏဝိညာဏဝိညာဏခန္ဓာကမာယုပမိစ္ဆမျက်လက်ဓမ္မတို့ရဲ့မျက်လက်ရုပ်နဲ့တူတယ်ဝိညာဏခန္ဓာကဘာနဲ့တူဒါပေမဲ့စိတ်89ပါဆိုတဲ့စိတ်ကတခြားလားဝိညာဏခန္ဓာလားဒါပေမဲ့အမျိုးမျိုးသိမှုဆိုတဲ့ဝိညာဏခန္ဓာအဲ့ဒီဝိညာဏခန္ဓာကမျက်လက်သမားတွေပြနေတဲ့မျက်စိတ်ရုပ်ခိနေတူတယ်ဟုတ်လားမတူဘူးလားတခြားသမားတို့မျက်စိတ်ကြည့်ဘူးရဲ့လား
ပြီးတော့မြတ်ဓမ္မကအမျိုးမျိုးပြောင်းလွယ်ပြောင်းလွယ်ပြောင်းလွယ်ပြီးတော့မပြောင်းဘူးလားတကယ်တော့ဟုတ်ကြမဟုတ်ပါဘူးเนาะမျက်စိကိုလှည့်စားတာပဲเนาะမျက်လက်ဆွဲအတိုင်းမျက်စိကိုလှည့်စားပြီးတော့ပြတာပဲဟုတ်တယ်မလားဒါပေမဲ့မျက်လက်ဓမ္မတိမျက်လက်ရုံများနဲ့ပိဋကများကိုမျက်စိကိုလှည့်စားပြီးပြတယ်လို့ထုတ်ပြပါပဲကျုပ်တို့တန်တမ်းမှာရှိတယ်ဝိညာဉ်နဲ့ခန္ဓာခေါ်တဲ့တရားကလည်းပဲကျုပ်တို့ကိုသမုဒ္ဒါကိုသာတို့ပြသမုဒ္ဒါကိုခင်မို့မဟုတ်တာကိုခင်မို့မဟုတ်တာကိုအမျိုးမျိုးပြတဲ့အတွက်ကျုပ်တို့ကဟုတ်ချင်းပြီးတော့ငါသားပဲငါသမီးပဲငါစရိပဲငါခင်မို့ပဲလို့အချင်းမြင်နေမှားပြီးတော့တဏ္ဍာမန္တဒိဋ္ဌိကြီးမပွားဘူးလားပွားတယ်ဗျာပွားတဲ့အတွက်တန်တရာစခန်းတွားရလမ်းမှာခန္ဓာပြည့်စုံရ၍အိုနာတယ်မဆုတ်အောင်ဖြစ်ခဲ့ပါပြီအဲ့ဒါတခြားကြောင့်လားဝိညာဉ်နဲ့ခန္ဓာပေါ်မှာညာမရောက်ခဲ့လို့လားဧတပိယူဘခန္ဓာကယူမျိုးနဲ့တူတယ်ဝေဒနာခန္ဓာကယူဝဲနဲ့တူတယ်သင်္ညာခန္ဓာကကြံရနဲ့တူတယ်သင်္ခါရခန္ဓာကမပြောတော့တဲ့ဘာလို့နဲ့တူတယ်ဝိညာဉ်နဲ့ခန္ဓာကဒီအီကဲ့သို့ခန္ဓာမှာညာရောက်ပြီးတော့ညာဆက်ကုညာအမှန်ကားကြည့်အမှန်ကားဟုတ်လားမြင်အောင်ကြည့်လိုက်မှဆိုရင်ဩတို့ရဲ့သန္ဓေမှာအမှန်ရှိတဲ့ခန္ဓာ၅ပါးဟာဘာတကုမှအနှစ်မရှိပါလားဘာတကုမှအနှစ်မရှိပါလားတုစ္ဆာနှစ်မရှိအချိန်ကြီးပဲဒုက္ခသစ္စာပဲဒုက္ခသစ္စာပဲဒုက္ခသစ္စာပဲလို့ညာရောက်နေမှဆိုရင်အဲ့ဒီခန္ဓာငါးပါးဒုက္ခသစ္စာကြီးရဲ့ဘုံမှာကဲတာယာမာလယုံမှုမာလအမှန်မြင်မုံမယ်အမှန်မြင်အမှန်မြင်မှမုံမှာနော်ဒါကဘေးမုံညာဝင်အောင်ရှုပါမုံညာဖြစ်အောင်ကျူးစားပါကျူးစားပါလို့ဆိုကြတော့လည်းပဲခန္ဓာငါးပါးဘုံမှာအမှန်ကမမြင်ခဲ့တော့မုံညာကဝင်ကုန်မဝင်ဘူးအမှန်မြင်တော့ဘာဖြစ်မလဲမုံညာဝင်မယ်မုံညာဝင်တော့မကြခင်မဆုံးလားဒါပေမဲ့အမှန်မြင်မှုကယထာဘုဒ္ဓဉာဏ်အမှန်မြင်မှုကမုံမှုကဒိဗ္ဗညဉာဏ်မုံလုံးမကမုံလုံးအာကြီးရဲ့တွေ့ဒုက္ခသစ္စာဆုံးသွားမယ်ဆိုရင်ဟုတ်လားဒုက္ခသစ္စာဆုံးရထာနာမှာဘုရားဉာဏ်ကတခြားလားမဉာဏ်လားဒါပေအမှန်မြင်တဲ့ညာရဲ့မုန်းတဲ့ညာရဲ့ဆုံးတဲ့ညာရဲ့ညာသုံးပါတော့အမှန်မြင်တာကယထာဝတ္တညာမုန်းတာကဒိဋ္ဌိညာဒုက္ခဆုံးတော်တာကဒုက္ခအဆုံးကိုမြင်တာကမဉ္ဇဏ်ပေါ့နော်ခန္ဓာ၅ပါးပေါ်မှာဟုတ်လားအနှစ်မရှိဘူးအချင်းကြီးပဲအချင်းကြီးပဲဖြစ်ပြပဲလို့အမှန်မြင်ဗာညာရပြီယထာဝတ္တညာအမှားမြင်တဲ့အတွေ့ဤခန္ဓာငါးပါးဘုံမှာမုံနာမဆွေဒိဋ္ဌိညာမုံလုံးမကမုံလုံးအာကြည့်တဲ့အတွေ့ဒုက္ခသစ္စာခန္ဓာငါးပါးချုံဆုံးသွားမယ်ဆိုရင်ချုံဆုံးတာကိုမြင်တာကဘာညာလဲမဲ့ညာအဲ့ဒီဉာဏ်စဉ်၃ပါးသာတကယ်တမ်း၉ပါးရသွားမယ်ဆိုရင်ဟုတ်လားဩနာတိကင်းတဲ့နိဗ္ဗာန်ကိုရောက်နိုင်မရောက်နိုင်ဒီသတ်တော့ခန္ဓာဉာဏ်မြင်မှနိဗ္ဗာန်ဝင်ရမှာခန္ဓာမှာဉာဏ်မမင်းသေးခဲ့တော့နိဗ္ဗာန်ရောက်ရုံမရှိပါရှင်းမလားဘုရားကယောဂိပြာကိုဥပမာဥပမေယဟာပြီးတော့ခန္ဓာဘုမဉာဏ်ရအောင်မျိုးမျိုးဟုတ်လားခွဲကြဝေဖန်ပြနေပါလေအလုံးတရားဓမ္မတွေခန္ဓာဘုမကောဉာဏ်ရောက်ကြပါလားတကယ်ရောက်ကြပါလားအတန်ဘာလို့တိုးသွားရလဲရောက်ပါပြီဖေဟာရောက်ပါပြီဖေဟာအလုံးတရားဓမ္မတွေခန္ဓာဘုမအတိတ်ကြီးအတကအတကဉာဏ်ရောက်ကြပါလားကြောကြပါပြီကြောကြပါပြီနှဲ့ရပဲရှိသေးတယ်နော်အတော်လေးရောက်သွားရပြီဗျာအလုံးတရားဓမ္မတွေခန္ဓာပေါ်မှာညာရောက်ကြပါလားတောက်ဆရာကတဏှိအပင်ရန်တို့တဲ့အစဲတို့ရဲ့ခန္ဓာ၅ပါးတည်းသူဒ္ဓရောက်ကြပဲရာဇတာယုံပါလေမြတ်စွာဘုရားကခန္ဓာပေါ်မှာညာရအောင်တစ်မျိုးတစ်ပုံအားဖြင့်ဒီခန္ဓာ၅ပါးတည်းသူဒ္ဓရောက်ကြပဲလို့ဘောပြောင်းလားတောင်းကျွတ်တုတဏ္ဍမှာရှိရဲ့ယူဘခန္ဓာကလည်းသူဒ္ဓသမားဝေဒနာခန္ဓာကလည်းသုဒ္ဓသမာပဲသင်္ညေခန္ဓာကလည်းသုဒ္ဓသမာပဲသင်္ခါရခန္ဓာကလည်းသုဒ္ဓသမာပဲဩဝိညာဉ်ခန္ဓာကလည်းသုဒ္ဓသမာပဲဩဒါပဲတို့တို့အလုံးခန္ဓာငါးပါးရရှိပြီးရူးရဲလို့ဖြစ်လာပြီးတဲ့အချိန်ကကာလကဇာဝေသုဒ္ဓသမာခန္ဓာငါးပါးကိုပတ်ဖို့ရှင်တွေ့မိဝဲပြီးတော့နေကြရပါလေကိုပတ်ဖို့ရှင်တွေ့မိဝဲနေကြခန္ဓာငါးပါးကလည်းမိတ်ဆွေလာသုဒ္ဓသမာ၅ယောက်လာဩလူတ္တသဘာ၅ယောက်ကိုပေါင်းပေါ်ရှင်းလွယ်
မိဘဲပြီနေမတော့တရားဓမ္မတို့တေမတေပါမလားဒုတာသမာငါးရွက်ခမရတကိုနိဗ္ဗာန်ပို့မှာမဟုတ်ဘူးအသေးစမှာနိဗ္ဗာန်ပို့မှာသာအသေးစမှာလားအသေးစမှာပါဗျာဒီဤကဲ့သို့ခန္ဓာငါးပါးတဘာပါရေပို့မှာဟောဒုတာသမာပဲဟောဒုတာသမာပဲဟောဤခန္ဓာငါးပါးကြီးဒုတာသမာပဲလို့ဤကဲ့သို့လည်းညာရောက်စေရမယ်ဒါပေရုပ်ခန္ဓာပေါ်ရင်ပါလေဒုတာသမာသောယောဂီများရဲ့တဏ္ဍမှာအင်းပူတယ်အေးတယ်လှုပ်တယ်ရွတယ်တောက်တယ်သိနေအဲ့ဒါဘာခန္ဓာဟုတ်ပြီဟုတ်ပြီသာမယောဂီများရဲ့တဏ္ဍမှာပူတယ်အေးတယ်လှုပ်တယ်ရွတယ်တောက်တယ်သိနေဘာလဲယူဘက်ခန္ဓာမိတ်ဆွေလာလူတယ်သိနေခန္ဓာဘာလဲဒုဒ္ဒသမာသောယောဂီများရဲ့တဏ္ဍမှာရှိတဲ့ခန္ဓာ၅ပါးစလုံးဒီမိတ်ဆွေအစ်စ်လာလူတ္တသမား၅ယောက်လားဟေးဤကဲ့သို့ခန္ဓာငါးပါးတပတ်ပါရေပေါ်မှာဟောလူတ္တသမားပဲဟောလူတ္တသမားပဲဟောလူတ္တသမားငါးယောက်ပဲလို့ခန္ဓာပေါ်မှာညာရောက်နေမှဆိုရင်ဒါရာချင်းစုံမဲ့ချင်းမြတ်နိုးချင်းရှိပါဦးမလားမရှိပါဘူးဗျာမရှိအောင်เนาะဒါရာချင်းစုံမဲ့ချင်းမြတ်နိုးချင်းမရှိရင်လူတ္တသမားငါးယောက်ရဲ့ပေါ်မှာယုံမုန်းလာပြီညှိ့ဝင်လာပြီမလွဲ့စားလို့ဒါဤခန္ဓာငါးပါးနဲ့ပါဘောရှင်အတွက်မြွေဝဲပေနေရပဲနေရညာတော်လည်းပဲသာယာဆုံးမမှုလုံးဝမရှိတော့ပါမလွဲသာလို့ဟုတ်လားပါဘောနေရတယ်သာယာဆုံးမချင်းတော်မရှိတော့ပါယထာတော်ကလူသတ်သမားမသိသွားလို့လားသာဝေလူသတ်သမားမလည်းသိရမယ်မုန်းလည်းပဲမုန်းရမယ်ဟုတ်လားဆောင်းလည်းပဲသိရမယ်ဆုံးရင်ဟုတ်လားခူမဘကနိဗ္ဗာန်တို့မရောက်နိုင်ဘူးလားဒီတတ်ကြပွင့်တော်မူပြီးပွင့်တော်မူစေပွင့်တော်မူလက်တဲ့ဘုရားရှင်များလည်းပဲခန္ဓာပမာညာရောက်ကြအောင်ခန္ဓာပမာညာရောက်ကြလို့ဒါလေခန္ဓာပမာညာရောက်ကျူစားနိုင်ကြလို့ဒါလေဟောမဘကဘုဗေယံကိညာနိဗ္ဗာန်သို့ရောက်သွားကြပြီမရဟုလားရပါပါဘုရားဒါပေတုတ္တအလုံးလည်းပဲဘုရားရှင်များကဲ့သို့အက္ခသဝကမဟာသဝကများကဲ့သို့ဘိဗိယကိညာဟူမဘကံရောက်ခြင်းရင်သုတောင်းယုံနဲ့ရောက်ပါလားခန္ဓာဘုံမှာညာရောက်မှာရောက်ပါလားခန္ဓာဘုံမှာဒီခန္ဓာဘုံမှာညာရောက်တဲ့အတွေ့မညာပူညာရသွားတဲ့ယန္တော60နဲ့အေးရှင်းတော့ပြီးတော့ဟောကြားကြပါစို့နော်ဥပတိပန္နတပါဠိတော်မဟာဗုဒ္ဓမသုတ်တံလို့မှတ်ရမယ်ဥပတိပန္နတပါဠိတော်မဟာဗုဒ္ဓမသုတ်တံပေါ့နော်အဲ့ဒီမဟာဗုဒ္ဓမသုတ်တံမှာအခါတပါမြတ်စွာဘုရားကသာဝတိပြေမောဝိဒါကဒကမကြီးဆက်လို့ထူထမ်းသားတဲ့ပုဗ္ဗောင်အကြောင်းတက်ကြီးမှာတကယ်မတော်ဘူးလားဘေးဘုရားရှင်ကဝိဒါကဒကမကြီးဆက်လို့ထူထမ်းတဲ့ပုဗ္ဗောင်အကြောင်းတက်ပေါ့နော်အဲ့ဒီပုဗ္ဗောင်အကြောင်းတက်ကြီးမှာမြတ်စွာရှင်ပြုတ်တဲ့တုံနေစေခိုက်ခံတဏိတော်အခါမှာဘုရားရှင်ကလေရဟန်းတော်ပေါင်း60ချံရံပြီးကြီးလက်သားသားနဲ့အမိုးမရှိရဲ့လုံကြီးအောင်ရမှာရဟန်းတော်ပေါင်း60ချံရံပြီးကြီးတဲ့တဲ့တော့နေတယ်လို့မှတ်ရမယ်။ဒါပေမဲ့ဘုရားရှင်ကတခုတော့ညလာတတာခါကလာမှာလာပြီနေကြီးမှာရဟန်းတော်60ချံချံပြီတဲ့မတော်ဘူးလား။မှန်ပါပါ။အဲ့ဒီအခိုက်ချာရဟန်းတော်အသက်ခါကြီးဒီဘာကလောက်နေချီးပြီးပြစောပြီးဟာထမ်းပါတော်ပြီးရှိကုန်ဦးကြရှိကုန်ဦးကြပြီးခါမှာအဲ့ဒီအသက်အရွယ်ခါကြီးရဟန်းကပြစောပြားကိုလျှောက်ထားတယ်။ရှင်ဘုရားရှင်ဘုရားအရှင်ဘုရားကခွင့်ပေးမဲ့ဆိုရင်အကြည့်ရောရှင်ဘုရားဓမ္မမှာအမေးပု္ပ္ပစာပြန်မေးလျှောက်ခြင်းပါလေဘုရားခွင့်မတော်ဘူးလားမှန်ပါပါဘုရားအရှင်ဘုရားကခွင့်ပေးရဆိုရင်အရှင်ဘုရားဓမ္မမှာဒီရောဒီအမေးပု္ပ္ပစာမြာမေးလျှောက်ခြင်းပါလေဘုရားလို့လျှောက်ထားတော့ဘုဆောဘုရားကအတေယဟံအတေနာဘုရားဓမ္မမှာအမေးပု္ပ္ပစာမြာလျှောက်ထားခြင်းပါလေဘုရားဆိုအင်းနေရာမှာသေသွားထမ်းပြီးတော့မေးလို့ဘုရားရှင်ကမေးရှိလိုက်တယ်တဲ့အမေဘုရားမြတ်မိလျှောက်ခြင်းတင့်နေရမှာတင်းသွားပြီးတော့ထမ်းပြီးတော့မိပါလို့ဘုရားကမိတ်မရှိဘူးလားမှန်ပါပါဘုရားအေးဘာကြောင့်ဘုရားရှင်ကမတ်တရာပြီးမိသားကိုအမေမခံမဲနဲ့တင့်နေရမှာထမ်းပြီးတော့မိပါလို့အမေရှိရတယ်လဲဆိုရင်အခုဘုရားရှင်ရဲ့ရှေ့မှာအမေဘုရားမြတ်ထပ်ပြီးတော့မိမရဟန်းဒီသံမင်းရရဟန်းမဟုတ်ပါတခုတော့တော့ထဲမှာရဟန်းတော်ပေါင်း60ကိုတရားဓမ္မပြနေတဲ့တရားဓမ္မဟောနေတဲ့ခေါင်းဆောင်ရဟန်းပဲလို့မှတ်ရမယ်နော်ဒီအဲ့ဒီတရားသမားပြနေတဲ့ခေါင်းဆောင်ယဟန်ကမတ်တာထပ်ပြီးတော့မိမဆိုရင်ဘုရားရှင်ကခွန်မိမဆိုရင်တပည့်တပန်းယဟန်တော်60ကလည်းပဲတို့ရဲ့ဆရာသမားကမတ်တာရပြီးတော့မိကျဲတို့လည်းပဲမတ်တာရပြီးနာပဲလို့မတ်တာရနာလိုက်ပဲဆိုရင်ဘုရားရှင်ကမယုံမသိမလင်းစားရောက်ပဲ
အဲ့လိုရောက်မဲ့အကြောင်းဘုရားကဘုရားတို့ကြောင့်သင်္ဘုဆာမွေးခြင်းရင်တည့်ရနေမှာတော့ဆိုင်ပြီးတော့မေးပါလို့ဘုရားရှင်ကအမိတ်မရှိဘူးလားနောက်အထက်ကဆရာကကိုဘုရားရှင်ရဲ့ဌာန်ပါမှာအမိတ်ဘုဆာများထားမိတဲ့ယဟန်ဒီတမင်းရယဟန်ဘုပါယဟန်သာယဟန်ပဲဘာယဟန်လဲအေးဘုရားရှင်ရဲ့ဌာန်ပါမှာအမိတ်ဘုဆာများထားပြီးမိတဲ့ယဟန်ဒီရန်တော်ပေါင်း60ကိုတော့အထက်မှာတရားသမားပြနေတဲ့ရဟန္တာရဟန်းပဲဆိုတော့သူဒီဘာကိုရှိမှပွားများလို့ဘယ်ဘဝညာရောက်လို့ရဟန္တာဖြစ်ကြပါတယ်ဆိုရင်သီရောပနာပြင်စက်ခန္ဓာနာဥဒိယဘယပရိကနိတဝရတံပါတော့မှာခင်သာတော်သီရောပနာမထေကြီးဒီကပြင်စက်ခန္ဓာနာခန္ဓာနာခန္ဓာငါးပါးယုံနာသမားရဲ့ဘုံမှာဥဒိယဘယဖြစ်ခြင်းပြစီကိုသမတိတေဝသုံးသာ၍ဝါရှိမှပွားများ၍ရဟတာရတဘုသူပါတော့ရောက်တော်မူခဲ့သောမာခိနာသောရဟန္တာကြီးပါပဲအဲ့ဒီခေါင်းဆောင်ရဟန္တာရန်ဒီခန္ဓာငါးပါးတဘာဝရဲ့ဘုံမှာညာရောက်ပြီးတော့ဖြစ်ပြကမတာစီပြခဲ့သူဖြစ်ပြမြင်ဖြစ်ပြမဟုတ်ဖြစ်ပြဆုံးပြီးရဟန္တာဖြစ်ကြပါပါဟုတ်လားဒါပေမဲ့ခေါင်းဆောင်ရဟန်းရဟန္တာဖြစ်ရသည်တရားဘုံမှာညာရောက်လို့သာခန္ဓာဘုံမှာညာရောက်တော်လို့လားသီရောပနာခန္ဓာနာဥဒိယဘယံပိဋကဂရိတဝါမရေကြီးကြီးခန္ဓာငါးပါးပေါ်မှာဖြစ်ပြကမဏစီပြန်ပြီးရှိမှပွားများတဲ့အတွေ့ခန္ဓာပေါ်မှာညာရောက်ပြီးလေဖြစ်ပြမြင်ဖြစ်ပြမဟုတ်ဖြစ်ပြဆုံးလေရဟန္တာဖြစ်မသွားဘူးလားဖြစ်ပါပါဘုရားဒါပေမဲ့ယောဂီများလည်းပဲအဲ့ဒီရဟန္တာရဟန်းကဲ့သို့ဤဘဝမှာအာတော်လေးပြကင်းစင်ကွာ၍ရဟန္တာဘဝရောက်ခြင်းရင်ခန္ဓာငါးပါးတဘာဝရဲ့ပေါ်မှာဖြစ်ပြမြင်အောင်ဖြစ်ပြမဟုတ်အောင်ကြည့်ပြဆုံးအောင်ဒီယောဂိများကလည်းဒီဘဝမှာခန္ဓာ၅ပါးတဘာဝရဲ့အပေါ်မှာဖြစ်ပြမြင်အောင်ဖြစ်ပြမဟုတ်အောင်ဖြစ်ပြဆုံးအောင်ရှုမှနိုင်ကြမှာဆိုရင်ကဲယောဂိများလည်းပဲအာတော်လေးပြကိစ္စကွာ၍ရဟန္တာဖြစ်ရမှာပါမဖြစ်ချင်ဘူးလားဖြစ်ပါပါရဟန္တာဖြစ်ရင်အိမ်မပြရဘူးရဟန္တာဖြစ်ရင်လေအိမ်ကိုပြားကိုမပြရတော့ပါဒါပေမဲ့ငါသမားတွေဒီဘဝမှာအာတော်လေးပြကိစ္စကိုွားရည်ရန်သာဖြစ်သွားရင်ရန်ခံရင်ခံပါမခံရင်ကိစ္စပြောင်းမယ်ဒါပေမဲ့ဒီဘဝမှာရန်သာဖြစ်ရှင်သေးလားဟာအတန်းမတိုးသွားပါလားဗျအတန်းမတိုးသွားပြီနော်ဘေးရန်သာဖြစ်ရင်ကောင်းတာဗောဗျဘာလို့အိမ်များမှာလဲတည်ရင်တည်မတည်ရန်ခံဒါပဲရှိရမယ်မကောင်းလားဒါပေမဲ့ခေါင်းဆောင်မသေးကြီးရန်တာဖြစ်ရသည်ဘယ်ငါးပါးပုံမှာညာရောက်လို့လဲကဲမေးကြပါစို့မှလပါရှင်မယားမှလပါရှင်မယားယူဘုဘာသာနှစ်ခန္ဓာဝိရဏုဘာသာနှစ်ခန္ဓာတင်ညုဘာသာနှစ်ခန္ဓာသင်္ခါရုဘာသာနှစ်ခန္ဓာဝိညာဏုဘာသာနှစ်ခန္ဓာဆိုတဲ့ဥပါဒနာခန္ဓာငါးပါးဒီဘုရားကိုစွပါတဲ့ဘုရားလို့ပြည့်တဲ့ခါမှာမင်းလျှောက်တဲ့အတိုင်းမင်းပြောတဲ့အတိုင်းဥပါဒနာခန္ဓာငါးပါးဆိုရသည်ယူဘာသာနှစ်ခန္ဓာဝိရုဏဘာသာနှစ်ခန္ဓာဟုတ်တယ်လို့ခရကား6ခန်းကြောင့်ပြောဘူးလားပြောပါပါဗျာဒါပေတွတ်တန်တမာလည်းပဲကဲအတိတိအတကအစကဥဘာသာနှစ်ခန္ဓာ၅ပါးမရှိဘူးလားပြောပါပါဗျာဟာဒီလေယူဘူဘာသာနှစ်ခန္ဓာဝိရဏုဘာသာနှစ်ခန္ဓာဒီတုတ်တန်တမာလည်းပဲဥပါဒာနဲ့ခန္ဓာ၅ပါးရှိတယ်။ရဟန္တာကမိဖုရားကဖြေရောဒီပဲဒီပါရဟန္တာကနာကတရားနာပြီးညာကခန္ဓာလှဲ့နေပါလေ။ဒီပဲဒီပါရဟန္တာဘော60ကနာကပါလေ။ရဟန္တာပါ။ညာကပဲလှဲ့တယ်။တရားဘွဲဆိုမှရဟန္တာဖြစ်မှာနော်။နောက်ရဟန္တာရဟန္တာဆက်ပြီးတော့မိပြန်တဲ့အရှင်ဘုရားအဲ့ဒီဥပါဒာနဲ့ခန္ဓာ၅ပါးဒီကိမူလကပါကြောက်ဖြစ်ရပါတယ်ဖေဟာမမေးဘူးလားမေးပါဘူးခင်ဗျာအဲ့ဒီဥပါဒနာခန္ဓာငါးပါးကြီးပါကြောက်ဖြစ်ရပါတယ်ဖေဟာလို့ပြတဲ့ခါမှာသံတမူလကသံတရာကတော့ဖြစ်ရလားဥပါဒနာခန္ဓာငါးပါးကြီးပါကြောက်ဖြစ်ရလဲတဏ္ဍသံတတော့ဖြစ်ရတာသံတမူလကတဏ္ဍသံတတော့ခန္ဓာငါးပါးဖြစ်ရတာပါနော်ဒါပေမဲ့တဏ္ဍသံတတော့ဥပါဒနာခန္ဓာငါးပါးဖြစ်ရတယ်ဆိုတော့တဏ္ဍသံတကတထသမှုတရားသိစားလားဥပါဒနဲ့ခန္ဓာငါးပါးကတခြားလားဒုက္ခသစ္စာလားဒါပေတဲ့ကွယ်ကျူးစားရင်ဘယ်ကွယ်ရမလဲဝိဇ္ဇာသင်္ခါရတဏှာဥပါဒံခေါ်တဲ့တဏှာဆန္ဒရှိကြလို့သားတဲ့နှစ်နံပါတ်အကွယ်ခန္ဓာငါးပါးရနေပါလေ
ဒါပေဥပါဒနဲ့ခန္ဓာ၅ပါးကြီးတခြားတော့ဖြစ်ရသလားလွတ်လွတ်ဖြစ်ရသလားဆန္ဒတော့ဖြစ်ရသလားတဏှာဆန္ဒတော့ဖြစ်ရတာဒါပေယောဂိများကဥပါဒနဲ့ခန္ဓာ၅ပါးချုပ်စေခြင်းရဲ့တခြားဘယ်ရမလားဆန္ဒတဏှာဆန္ဒဘယ်ရမလားအကြောင်းကိုဘယ်မှာအကျိုးရမှာအကျိုးခန္ဓာဒုက္ခကြီးနေခြင်းညာတော့လည်းပဲအကြောင်းတဏှာဆန္ဒမပဲရင်အကျိုးခန္ဓာ၅ပါးကမရဘူးဆက်ကဆက်ကရတဲ့ဥမာပဲ။ဒါပေမဲ့ဒုက္ခခတ်တဲ့ခြုံငင်းကြီးမှာယေဖုရားဆိုရင်ဤခန္ဓာကိုယ်ကြီးညှင်းစေရမှာလားအကြောင်းတဏ္ဍပဲရမှာလား။အကြောင်းတဏ္ဍပဲရမယ်နော်။နောက်ရန္တာရန္တာဆက်ပြီးတော့မိဗျာနဲ့ရှင်ဘုရား။ထိုဥပါဒာ၄ပါးတည်ရတယ်။ထိုဥပါဒာနဲ့ခန္ဓာ၅ပါးဖြစ်ပါသလားဘုရား။ဥပါဒာနဲ့ခန္ဓာ၅ပါးကိုကျင်းပြီးတော့ပင်စုပါဒာနဲ့ခန္ဓာ၅ပါးကိုကျင်းပြီးတော့ဥပါဒာ၄ပါးဖြစ်နိုင်ပါသလားဘုရား။ဒီကြနားထောင်ရှင်ဘုရားတဲ့ဥပါဒံထိုဥပါဒံဒီသာလေထိုပိစုပါဒံခန္ဓာဖြစ်ပါသလားဘုရားမိသားကတော့ရှင်ဘုရားထိုဥပါဒံ၄ပါးဒီသာလေထိုပိစုပါဒံခန္ဓာဖြစ်ပါသလားဘုရားအဲ့ဒီပိစုပါဒံခန္ဓာကိုကျင်းပြီးတော့ဥပါဒံ၄ပါးဖြစ်နိုင်ပါသလားဘုရားသဘောပေါက်ကြလားเนาะသဘောကခက်ခွေပြီတော့ရှင်ဘုရားထိုဥပါဒံ၄ပါးဒီသာလေသူပိစုပါဒနဲ့ခန္ဓာဟုတ်ပါသလားဖေ။အဲ့ဒီပိစုပါဒနဲ့ခန္ဓာကိုကျင်းပြီးဥပါဒံ၄ပါးတတ္တတန်တဖြစ်နေပါသလားဖေ။မေးရတော့ဒုက္ခဖေရှင်ကယဟန်တဲ့သူဥပါဒံ၄ပါးသည်သူပိစုပါဒနဲ့ခန္ဓာမဟုတ်ပါ။ဟုတ်ပါမလား။ဟုတ်ပါဘူး။ဥပါဒံကတခြားပဲဗျာ။ဥပါဒံ၄ပါးကပိစုပါဒနဲ့ခန္ဓာကတခြားတော့ဥပါဒံ၄ပါးကတခြားပိစုပါဒနဲ့ခန္ဓာကတခြားဤဥပါဒာသိဘကကာမှုပါဒံဒိဋ္ဌုပါဒံသီလပရိပါဒံအတ္တဝါဒုပါဒံအဲ့ဒီဥပါဒာ၄ပါးသည်ပိစုပါဒာနှစ်ခန္ဓာလားဖေ။ပိစုပါဒာနှစ်ခန္ဓာကိုကျင်ပြီးတော့ဥပါဒာ၄ပါးဖြစ်နိုင်ပါသလားဖေ။လို့ခွေးတော်ဖေကယဟန်တဲ့အဲ့ဒီဥပါဒာ၄ပါးသည်ပိစုပါဒာနှစ်ခန္ဓာမဟုတ်ပါမဟုတ်နော်။အဲ့ဒီပိစုပါဒာနှစ်ခန္ဓာကိုကျင်ပြီးဥပါဒာ၄ပါးလည်းပဲမရှင်းနိုင်ပါဖြစ်နိုင်ပါမလားဖြစ်နိုင်ပါပါဘုရားယောဂဘိက္ခုပိစ္ဆတုဥပါဒါနဲ့ခံတဲ့သူသံသရာကိုတန်တတဥပါဒါနာယံတဲ့အဲ့ဒီဥပါဒါနဲ့အဲ့ဒီပိစ္ဆုပါဒါနဲ့ခံတာဆိုတဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးပေါ်မှာသံသရာကဖြစ်မှသာလေဥပါဒါဖြစ်ရတာပါဟုတ်ကဲ့လားပိစ္ဆုပါဒါနဲ့ခန္ဓာခေါ်တဲ့ခန္ဓာ၅ပါးပေါ်မှာသံသရာကဖြစ်မှသာလေဥပါဒါ၄ပါးဖြစ်ရတာပါလာပင်ပိစုပါဒနဲ့ခန္ဓာရှိပင်ချင်ရတော့လည်းပဲသံသရာကမရှိဥပါဒါကဖြစ်နိုင်ပါမလားဖြစ်နိုင်ဘူးเนาะရှင်းအောင်ရှင်းလားဒါပေရောတော်များကလည်းနာကတရားနာရဲ့ညာကနာကညာကသံသဆက်တယ်ဒီဤကဲ့သို့ခန္ဓာဆက်တဲ့အတွက်တရားပေါ်ဆုံးမရန်တာဖြစ်ကြပါနော်တော့ရဟန္တာရံကဆက်ပြီးတော့မိဗျာနဲ့ရှင်မယားတဲ့လောကမှာပုဂ္ဂိုလ်အတိတ်ကြီးဒီပိစုပါဒနှခန္ဓာပေါ်မှာသန္တရာကရှိရပါတယ်ဖရာတဲ့တဏှာရာကနဲ့စုံမဲ့ကြတယ်မြတ်ညိုကြတယ်သန္တရာကရှိရတယ်မရှိဘူးလားမရှိပါဘူးမညာဖွညာမရာသေးကြတော့မညာဖွညာနဲ့မပန်းနှံသေးကြတော့ဖြစ်တတ်တဲ့သန္တရာကဖြစ်မှာပဲမညာဖွညာနဲ့မှမပရာသေးပဲဟုတ်ဗျာကျေဇူးအားလုံးရဲ့သန္တာမှာလည်းပဲဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာမညာခွညာမရသေးခဲ့တော့သန္တာရာကအတိတ်ကြီးအစကအစကမရှိကြဘူးလားရှိပါတယ်ကိုယ်ခန္ဓာပေါ်မှာတဏှာနဲ့သာယာကြတယ်မာနနဲ့ထောင်သွားရတယ်ဒိဋ္ဌိနဲ့ငါကုံငါဆွဲရတယ်သန္တာရာကမဖြစ်ကြဘူးလားရှိပါတယ်ရှင်မယားဤကဲ့သို့တတ္တဝါဒီရဲ့သန္တာမှာသန္တာရာကကြောင်းနေတယောက်မတူပါဘူးခင်ဗျာဒီကြောတတ္တဝါတွေဒီဥပါဒါသက်ခန္ဓာ၅ပါးပေါ်မှာခြံတရာကဖြစ်ပုံချင်းထူးခြားမှုရှိပါသလားဖေ။ဘုရားကမေးတယ်။ခေါင်းဆောင်ရံကမေးတယ်။ရှင်ဘုရားတတ္တဝါတွေဒီအတိတ်အတ္တကအတ္တကခန္ဓာ၅ပါးပေါ်မှာဥပါဒါနဲ့အဲပိစုပါဒါသက်ခန္ဓာပေါ်မှာခြံတရာကရှိရပါလေဖေ။မရှိဘူးလား။ရှိပါတယ်ဗျာ။ရှိတာပေါ်တော့အာလောကဓမ္မတွေကိုယ်ခန္ဓာကိုယ်ခင်ကြရလား။ကိုယ်သားကိုယ်သမီးကိုခင်ကြရလားမှန်ပါဗျာကိုယ်တိုင်ကိုယ်သားကိုပစ္စည်းခင်ကြရလားမှန်ပါဗျာအတန်းကသိပ်မထွက်ပါလားဗျာသိပ်မခင်ဦးနဲ့ကြည့်တယ်အာလုံးတရားသမားတွေကိုခန္ဓာကိုခင်ကြရလားမှန်ပါဗျာခန္ဓာရာကကိုယ်သားကိုယ်သမီးကိုခင်ကြရလားမှန်ပါဗျာ
ကိုပြည်ကိုတိုက်တာခေကြရတာအဲ့ဒါတခြားသာသံတရာခလာသံတရာခလာဒါကြောင့်ယဟန်ကမလာပါရှင်မယတတဝတိတိဥပပိစုပါဒနှခန္ဓာဘုံမှာသံတရာခဖြစ်ကြတဲ့သံတရာခဖြစ်ကြတဲ့ဆိုတာကြောက်နေတယ်ကြောက်ဒူပါဒလားဖေဟာဒူပါဒလားမကြိုးတော့အလောင်းဒီကသမားတွေခန္ဓာငါးပါးမရှိဘူးလားဟေးခန္ဓာငါးပါးရှိတော့ယဟန်ဒီလောကမှာအကျင့်ပုဂ္ဂိုလ်သံကြောက်သည်ကုသိုလ်ကောင်းမှုအစွစုပြုစုပြီးတဲ့အခါမှာဩငါသည်ဤကုသိုလ်ကောင်းမှုစုပြီးတော့အနာဂတ်မှာရုပ်ရည်လှပအချိုးကျကျနဲ့အဆင်းလှရပါလို့ဤအဆင်းလှတာဆူတောင်းနေတယ်လည်းမရှိဘူးလားဩဖြစ်ရဖို့ပါရုပ်ရည်လှပအချိုးကျကျနဲ့အဆင်းလှရပါလို့ဤလိုဆန္ဒရာကဖြစ်သွားသည်ဘယ်ခန္ဓာဘုံမှဖြစ်သွားပါလိမ့်ဒီဘက်ခန္ဓာဘုံမှာဒီကကြီးဘယ်ခန္ဓာဘုံမှာဖြစ်တာလဲဒီကုသိုလ်ကောင်းမှုစုစုတော့အနာဂတ်မှာရုပ်ရည်လှပအစင်းဆက်ရပါလို့ရုပ်ချော့ချော့ဖြစ်ရပါလို့ဤခန္ဓာရာကဖြစ်သွားသည်ဘယ်ခန္ဓာဘုံမှာဖြစ်သွားပါလိမ့်ဒီပုဂ္ဂိုလ်မျိုးစားလည်းမရှိဘူးလားဖြစ်ပါတယ်နောက်နှစ်ဘက်ကဩဤကုသိုလ်ကောင်းမှုစုစုငါတိဖြစ်ရဘုံမှာအကြည့်ရဲ့ခန္ဓာရပါလို့ဤသူကခန္ဓာကိုစုတော့နေအတိကျချမ်းသာရပါလို့ဤလို့သုတောင်းတဲ့သူများကဘယ်ခန္ဓာဘုံမှာဆန္ဒရကရှိရလဲ။နောက်တတိယကဩငါဒီဣကုတ္တကောင်းမှုသုတ္တောနာကမှာအမှတ်တင်ရအမနာမကောင်းပြီးတော့ဘွယ်သူဂုံသူများများဆားဆားရတဲ့သူဖြစ်ရပါလို့ဤ။ဟုတ်လား။ဘယ်ခန္ဓာဘုံမှာဆန္ဒရကရှိရလဲ။ဒုက္ခဘာမရှိဘူးလား။အချို့တို့ကရုပ်ချောရင်ကြတယ်အချို့တို့ကချမ်းသာရင်ကြတယ်အချို့တို့ကမှတ်တင်ညာကောင်းရင်ရတယ်မတူနော်နောက်လေးနှစ်ပတ်ကဩငါဒီဣကုတုကောင်းမှုစုတ္တောနာကမှာစေနာကောင်းတဲ့စေရနာတတိဖြစ်ရပါလို့ဤဘယ်ခန္ဓာဘုံမှာလဲဤပုဂ္ဂိုလ်မျိုးစားကောင်မရှိဘူးလားနောက်ကဏ္ဍဘက်ကဩငါတိဖြစ်ရဘဝမှာစိတ်ကောင်းထားတဲ့သူစိတ်ကောင်းစေနာကောင်းရှိရဲ့သရောကောင်းရင်ဖြစ်ရပါလို့ဤလိုစိတ်ကောင်းရှိရင်တည်းသူလည်းမရှိဘူးလားရှိပါရဲ့ဘုရားဒီကဘယ်ခန္ဓာဘုံမှာဆန္ဒဇာကရှိရလဲဝိညာဉ်ခန္ဓာဘုံမှာဒါပေမဲ့တတဝတိတိဥပါဒဏ်ခန္ဓာ၅ပါးဘုံမှာပိစုပါဒဏ်ခန္ဓာဘုံမှာဆန္ဒဇာကရှိရသည်ကြောက်တဲ့တရားတူရဲ့လားအချို့ချို့ကယုံချောခြင်းရတယ်အချို့တို့ကချမ်းသာကြရတယ်အချို့တို့ကအမှတ်တင်ကြကောင်းကြရတယ်အချို့တို့ကစေတနာတတိဖြစ်ကြတယ်အချို့တို့ကဒီစိတ်ထားစေတနာကောင်းဟုတ်လားစိတ်ထားကောင်းတဲ့သူဖြစ်ကြတယ်ပေါ့ဗျာဟုတ်လားဒီတဲ့ကတော့အတိတ်အတ္တကအတ္တကတယောက်တစ်ယောက်ဆန္ဒရာကဖြစ်ပေါ်ရင်မတူဘူးတူပါမလားဒီမတူတဲ့အတွေ့ဩဘယ်ရုပ်ဘယ်နာဘယ်ခန္ဓာမစိုးတယောက်တစ်ယောက်ဟုတ်လားညီအိုရင်ဖြစ်နေစကားမူစိတ်ထားရင်လည်းမတူပါသဘောထားရင်လည်းမတူပါအကြချင်းလည်းပဲစိတ်ချချင်းလည်းခန္ဓာရာကဖြစ်ပေါ်ရင်ဒီမှမတူပဲကိုတူပါမလားဒီနေ့ဘုန်းကြီးကဤသုတ်တန်ကိုဆုံးအောင်ဟောမယ်လို့သိခုတော့မဆုံးတော့ဘူးဗျာညာကြီးကစိတ်ကသိပြီကဲဒါဝိယောဂီများသည်ဟောမပကန့်နေဘာသာကိုလူကြီးကြကြပါတယ်ဖះဆိုရင်ဘယ်ဘုံမှာဘာရောက်ရမယ်ေခန္ဓာဘုံမှာညာရောက်ကြမယ်ဆိုရင်သက္ကာယဒိဋ္ဌိပြုပါလိမ့်မယ်တသဇာဒိဋ္ဌိပြုပါလိမ့်မယ်ဥစ္စေဇဒိဋ္ဌိပြုပါလိမ့်မယ်ဒါပေမဲ့သံတရားဘဝတခုမှာတို့တို့အလုံးသက္ကာယဒိဋ္ဌိတသဇာဒိဋ္ဌိဥစ္စေဇဒိဋ္ဌိဖြစ်ကြရတာတခြားကြောင့်လားခန္ဓာဘုံမှာညာမရောက်ခဲ့ရူလားေခန္ဓာဘုံမှာညာရောက်ကြမယ်ဆိုရင်ဩဃရဲ့သံသမာအမှန်ရှိတာကယောက်ျားဘုံမှာမရှိပါလားခန္ဓာငါးပါးသာအမှန်ကရှိပါလားခန္ဓာငါးပါးသာအမှန်ကရှိပါလားခန္ဓာငါးပါးသာအမှန်ကရှိပါလားလို့သိရင်တခြားပြုပါလားတက္ကဋ္ဌိပြုပါလားတက္ကဋ္ဌိပြုပါလားတက္ကယောဂိများကခန္ဓာငါးပါးပေါ်မှာအေပညာမဲ့ကေနဘဆိုရဲ့ဉာဏ်နဲ့စွစွဆက်ဆက်ကြည့်ရတဲ့ဆိုရင်တခြားမြင်ရမလားဖြစ်ပြမြင်ရမလားဖြစ်ပြမြင်ရပါလားဒါပေခန္ဓာငါးပါးဒီအကြောင်းတရားတိုက်ဆိုင်တဲ့အခါမှာပေါ်ကြပင်ပေါ်ကြများတော်လည်းပဲဘယုတ်ပဲနာဘေခန္ဓာမှမမြဲပါဖြစ်ပြီးရင်ပေါ်ပြီးရင်ဒီဤကဲ့သို့ခန္ဓာဘုံမှာညာနဲ့စိုက်ကြည့်တဲ့အတွဲရုပ်ခန္ဓာကြီးလက်ဖြစ်ဖြစ်နာခန္ဓာကြီးလက်ဖြစ်ဖြစ်ဖြစ်ပြဖြစ်ပြဖြစ်ပြဆိုတဲ့ဖြစ်ပြသဘောကိုတွေ့ရမြင်ရမယ်ဆိုရင်ဩဘယုတ်ပဲနာဘေခန္ဓာမှမခံကြမခံမဲကြပါလား
ပြပြီးမျက်စိရမယ်တရားကြီးပဲအပြက်ကိုမြင်ဗာဒိတ်ဖြစ်စဉ်အပြက်ကိုမြင်သတ္တဝတ္ထုရှင်ဟောခန္ဓာငါးပါးကမကင်မြဲနေတဲ့ခန္ဓာမစဲ့တဲနဲ့ဖြစ်ပြနေ냐တော်လည်းပဲခန္ဓာအစစ်မပြဘူးနော်ပြတ်ပါမလားရှင်ခန္ဓာကပြဲနောက်ခန္ဓာကအစားထုတ်ဟုတ်လားရှိခန္ဓာပျက်စီးပြီတဲ့အခါမှာနောက်ခန္ဓာအစမထိုးရင်ကျုပ်တို့အလုံးသေဝရာရှိရဲ့ကျုပ်တို့ကသစိမ့်နဲ့အတက်ရှိတာကိုနော်မြင်ခန္ဓာနဲ့မြင်ခန္ဓာပေါ်ရင်နောက်ခင်ခန္ဓာအစမထိုးရင်သေပြီဟုတ်လားခင်ခန္ဓာပေါ်ရင်နောက်စွဲလန်းတဲ့ခန္ဓာအစမထိုးရင်သေပြီအခုတော့ကျုပ်တို့အလုံးကျုပ်တို့တန်တမရှိတဲ့ခန္ဓာ၅ပါးဒီခန္ဓာမစက်တဲတဲနဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လာပြက်လိုက်နေပါလေနေပင်နေညာတော်လည်းပဲရှိကခန္ဓာတွေပြတ်တော်မလားတောက်တော်မလားနောက်ခန္ဓာစားထုတ်မလားနောက်ခန္ဓာစားထုတ်မယ်ဒါပေမဲ့ကျုပ်တို့အလုံးမသေးသေးသည်နောက်ခန္ဓာကအစားထုတ်အစားထုတ်အစားထုတ်ပြီးနေသေးလို့ရှင်းမလားကမ္မရှိခန္ဓာပြည့်နတ်ခန္ဓာစထုတ်တယ်ဆိုတော့ရှိခန္ဓာနဲ့နတ်ခန္ဓာတွေအကြောင်းတို့ပြမလားအကြောင်းတို့ဆက်မလားဒီကဲ့သို့ရှိခန္ဓာနဲ့နတ်ခန္ဓာတွေအကြောင်းတို့ဆက်တယ်အကြောင်းတို့ဆက်တယ်လို့သိရင်ဗာဒိတိပြုတ်မယ်ကဲပြန်မိမယ်ခန္ဓာကိုခန္ဓာမသိရင်တက္ကရာဒိတိပြုတ်မယ်ခန္ဓာ၅ပါးရဲ့မခိုင်မြဲတာသိရင်ရှိခန္ဓာနဲ့နတ်ခန္ဓာအကြောင်းတို့ဆက်တယ်လို့သိရင်ဤကဲ့သို့ခန္ဓာပေါ်မှာညာရောက်တဲ့အတွေ့တက္ကရာဒိဋ္ဌိသတ္တတာဒိဋ္ဌိဥစ္စတာဒိဋ္ဌိအတိညာအဖင်ပြုတ်ပြီးတဲ့အခါမှာကဲယောဂီများကအပွားညာအဖင်ပြုတ်အောင်ဆဲပြီးမရှိပါပြန်ဘူးလားဒီဒါကအတိညာအဖင်ဒိဋ္ဌိတုံးပါပြုတ်ရုံပဲရှိရည်ရဲ့အပွားညာအဖင်မပြုတ်သေးပါပြုတ်ပြလားမပြုတ်ရင်ဆဲရှိပါပဲဒါပေကိုယ်ခန္ဓာကိုယ်ညာညာကြည့်မှဆိုရဲ့တရားတွေ့ရပါလားဖြစ်ပြတွေ့ရပါလားဖြစ်ပြတွေ့ရပါပါဒါပေယောဂိများရဲ့တဏ္ဍာမှာယုတ်ခန္ဓာဘုံမဲ့ဝေဒနာခန္ဓာဘုံမဲ့သိညာခန္ဓာဘုံမဲ့သင်္ခါရခန္ဓာဘုံမဲ့ဝိညာဉ်ခန္ဓာဘုံမဲ့ပေါ့လားပေါ့ပါဘုဘေပညာတော်လည်းပဲတူကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပာဆိုတဲ့ပညာမဲ့ကနှစ်ပါးစုရဲ့ဉာဏ်နဲ့စွတ်စွတ်ဆက်ဆက်စောင့်ကြည့်ပါဆိုရင်ဩနောက်ဆုံးကြတော့ယုတ်ခန္ဓာတွေ့ရပါလားဖြစ်သဘောပြသဘောတွေ့ရပါလားနာခန္ဓာ၄ပါးတွေ့ရမှာလားဖြစ်ပြတော့တွေ့ရမှာလားဖြစ်ပြတော့တွေ့ရမှာပါဒီခန္ဓာ၅ပါးသဘောပါရေဘုံမှာဩဖြစ်ပြပဲဩဖြစ်ပြပဲဩဖြစ်ပြပဲဘယုတ်ဘယ်နာဘယ်ခန္ဓာမှမခိုင်မြဲကြပါလားဖြစ်ပြီးပျက်စီးရမှာကြီးပဲလို့ဖြစ်ပြသဘောကိုတွေ့ကြပြီနဲ့အချင်းကားကလကစရွေငါသူဘယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆွဲပါအောင်မလားဖြစ်ပြတဲ့အချင်းကားကလကစရွေငါသူဘယောက်ျားမိန်းမဘယ်လိုမဆွဲတော့ရင်တက္ကရာဒိဋ္ဌိဒီတရားအဘိဓမ္မာလားအပွားညာအဘိဓမ္မာလားတို့တော့အပေညာအဘိမစင်သေးပါစင်မလားစင်ပါဘူးအပွားညာအဘိဒိဋ္ဌိစင်ပဲစင်ညာတော်လည်းပဲအပေညာအဘိမစင်သေးကြတော့သောတာပတ္တိမညာဖုညာမရသေးဘူးဒါကြောင့်ကျေးဇူးရှင်အက္ကမပန္တိကြအေးမိုးဆရာတော်ဖရာကြီးကဖြစ်ပြဲမြင်းမင်းမြင်းညာတော်လည်းပဲရပထားနေဆက်ပြီးတော့ပွားပါဆက်ပြီးတော့ရှုပါအဆုံးမပေးဘူးလားဒါလည်းယောဂိပြာကခန္ဓာ၅ပါးသဘောပါရဲ့ဘုံမှာဖြစ်ပြမြင်မြင်များတော့လဲရထားပါလားဆက်ရှိပါပါလားဒါပေယုတ်ပေါ်ရင်ဆက်ရှိပါနတ်ပေါ်ရင်ခန္ဓာ၅ပါးပေါ်ရင်ဘယ်ယုတ်ပဲနဘယ်ခန္ဓာမစို့ဖြစ်ပြမြင်မြင်များတော့လဲပဲယောဂိများကစက္ကစက္ကခြေပေါ်များစွာရှုမှာပွားများပြကြမယ်ဆိုရင်ရှုပါများရင်ရဲမယ်ပွားပါများရင်ရှုပါများရင်တရားရင့်ပါလားဉာဏ်ကရင့်ပါလားဘောပါများရင်တရားပြီပါလားဉာဏ်ကရင့်ပါလားဒီခတငါးပါးကလည်းသူရဲ့သူပင်ကိုသဘောကိုပြောလျက်ပဲပြည့်လိုက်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 ပြောလျက်ပဲနော်ခန္ဓာငါးပါးကမပြောဘူးလားဒီခန္ဓာငါးပါးကအေဟိပတ္တိကောအေဟိလာပါပတ္တတုကိုရှုပါရုပ်ခန္ဓာကလည်းပေါ်မှာခေါ်မှာပဲဉာဏ်ခန္ဓာကလည်းအေးပါတိကောလေအေးဟိလာပါပတ္တကဘာလဲအေးဟိကပတ္တကတခြားကခေါ်ပါလားခန္ဓာကခေါ်ပါလားအဲခန္ဓာငါးပါးသဘောပါကဖြစ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ပြားပြီး၎
လာပါကြုတ်ကိုရှုပါလာပါကြုတ်ကိုရှုပါလို့ခေါ်တိုင်းခေါ်တိုင်းယောဂမြာကလည်းပဲညာနဲ့လိုက်ပြီးကြည့်မှဆိုရင်အဖြစ်ကိုလည်းမြင်ရမယ်အပြက်ကိုလည်းပဲမြင်ရပါဘူးအဖြစ်ကိုလည်းပဲမြင်ရပါဘူးအပြက်ကိုလည်းပဲမြင်ရပါဘူးဒီရဲ့ဆိုဖြစ်ပြသောခြေပါများစွာထက်ကတကခတ်စိတ်စိတ်မြင်လာရမယ်ဆိုရင်ဩဘေယုဘေနာဘေခန္ဓာမှမြင်မြန်တိကျအရှိခန့်တဲ့ခန္ဓာ၅ပါးရဲ့လို့မရှိပါလားပြပြပြစီရမယ်တရားကြီးပဲလို့ခန္ဓာ၅ပါးတို့ရဲ့မမြင်မှုအပြည့်ကိုမမြင်ရဘူးလားမမြင်ပါဘူးခြေမှုအပြည့်ကိုအစိုးမရမှုအပြည့်ကိုမမြင်ပါဘူးအဲခန္ဓာ၅ပါးတပါးပါတို့ရဲ့မမြင်မှုအပြည့်ခြေမှုအပြည့်အစိုးမရမှုအပြည့်အာတိနိဗ္ဗာန်သဘောကိုတွေ့ရမြင်ရမယ်ဆိုရင်အပြည့်မြင်တဲ့ဉာဏ်ကတခြားသာမဟုတ်တဲ့ဉာဏ်လားဒီခန္ဓာ၅ပါးတပါးပါးရဲ့အနိစ္စဒုက္ခအနတ္တခေါ်တဲ့အပြည့်ကိုမြင်ပြီးမုံညာဝိဘေဝိညာတော်လည်းပဲထသွားရမလားဆက်ရှိပါမလားဒီယောဂိမြတ်ကထမတော်ပဲနဲ့ဖြစ်ပြဲဖြစ်ပြဲလို့ညာနဲ့ဆက်ကဆက်ကရှုမှာပွားများပြရမယ်ဆိုရင်ယောဂိမြတ်ရှုမှာပွားများတဲ့ညာကရှုမှာပွားများပါအာကြည့်ပြီးတော့ရင့်တန်ရင့်တန်ရင့်တန်လာမယ်ဆိုရင်ပိဋိဘကကပင်တော်ပိဋိဘာဝိဇာဘာဝနာယောဂိမြတ်ရှုမှတ်ပွားများတဲ့ဉာဏ်ကရင့်တန်ရင့်တန်ရင့်တန်လာမယ်ဆိုရင်ရင့်တန်မှုဒီကရေဆုံးပါရော။ဩဘေယုဘေနာဘေခန္ဓာမလို့ဒုက္ခသစ္စာမှာတပါးဘာမှမရှိပါကလား။ဒုက္ခသစ္စာအစ်မန္တဖြစ်ပါတကားဟု၍ပတိဝိဒဉာဏ်နဲ့ပန်းချလိုက်မယ်ဆိုရင်ယောဂိမြတ်ရဲ့ဉာဏ်မှာဖြစ်ပြဒုက္ခကြီးချုပ်ဆုံးပြီးတော့သွားမယ်။ဟုတ်ကဲ့လား။ဘေယုဘေနာဘေခန္ဓာမလို့ဒုက္ခဆိုကြပြီးမှမရှိဒုက္ခသစ္စာအစ်မန္တဖြစ်ပါတကားဟု၍ပတိဝိဒညာနဲ့ပန်းချလိုက်မယ်ဆိုရင်ကေယောဂိမြားရဲ့ညာအောင်မှာတရားပြမှာလားဒုက္ခဆုံးသွားမှာလားဖြစ်ဒုက္ခပြဒုက္ခလည်းဆုံးသွားပါရောရှုစရာအရှုကမရှိရောပဲရှုစရာအရှုကဖြစ်ပြမရှိရောပဲနဲ့အရှုညာမဲ့ခင်၅ပါးကလည်းမဲ့ခင်၈ပါးဆုံးလာပြီဖြစ်ပြဒုက္ခကြီးဟာလေကိုယ့်ရဲ့ညာအောင်မှာရှုစရာမရှိတော့အကျိုးတရားမရှိချုံဆုံးသွားမယ်ဆိုရင်ဒီမှာဟုတ်လားအရှုခံမရှိတော့ပါနဲ့အရှုညာမဲ့ကြံတော့လေအရှုခံခံစားရှိသေးလားမရှိပါဘူးအရှုညာမဲ့ခင်ပဲကြံတော့တယ်ဟုတ်လားဖြစ်ပြဆုံးသွားပါရောဖြစ်ပြဆုံးကုန်လည်းမရပါရောဖြစ်ပြဆုံးကုန်မရတာကတခြားလားမဲ့ခင်၈ပါးလားမရှိပါဘူးခုနကဖြစ်ပြကိုမြင်ရင်ခါမှမဲ့ခင်၅ပါးဖြစ်ပြမြင်ရင်ခါမှဒီဖြစ်ပြဒုက္ခကြီးလက်ကိုယ့်ရဲ့ဈာအမှာအကျဉ်းချမ်းမကြီးချုံဆုံးသွားပါရောချုံဆုံးသွားသည်နှင့်ဇပယ်နဲ့ထဲတိလမေကသုံးပါးကမဝင်ဘူးလားဓမ္မဝါစာဓမ္မကမ္မတဓမ္မအဇိဝခေါ်တဲ့တိလမေကသုံးပါးဝင်လာတဲ့အတွက်ကုဏ္ဏကငါးပါးရဲ့ရှင်းပါရဲ့ပေါ့မယ်ဆိုရင်အဲ့ဒါတခြားလားမေကရှင်းပါလားဒီဖြစ်ပြဆုံးပြီမေကရှင်းပါလက်ဆုံးလာပါရောဟောမေကရှင်းပါကိုယ့်ရဲ့ဟာရီမှာကိဉ္စီအချင်းကတသကစပ်ပြီးမိလို့ဒီတခြားဖြစ်ရမလားသောတာပန်ဖြစ်ရမလားသောတာပန်ဖြစ်ရမလားဒါပေဖြစ်ပြမြောင်းရှုဖြစ်ပြဘုံအောင်ရှုဖြစ်ပြဆုံးအောင်ရှုဖြစ်ပြဆုံးရင်တခြားဆုံးမလားမဂ္ဂင်ရှိပါဆုံးမလားဒီမဂ္ဂင်ရှိပါဆုံးပြီသောတာပတိမညာဖုန်ညာလည်းရတော့ပါရောကိုလိုရှိတဲ့ခါမှာဖလားသမဘဝင်စားပြီးကြည့်မှဆိုရင်အိုခြင်းနာခြင်းသိခြင်းကိဉ္စီနိဗ္ဗာန်ချတာကိုကိုယ်တွေ့ဉာဏ်မြင်အားဖြင့်ကဲမမြင်ရဘူးလားမြင်ပါပါဘုရားဒါပေဥဒ္ဒတိကိဏ္ဍနိဗ္ဗာန်ကိုတွေ့ခြင်းမြင်ခြင်းရောက်ခြင်းပါတယ်ဘုရားဆိုရင်တရားဉာဏ်ရောက်ပါပါလားခန္ဓာဘောဉာဏ်ရောက်ပါပါလားမြင်ပါပါဘုရားဒါပေကိုယ်ခန္ဓာကိုယ်ဉာဏ်နဲ့ကြည့်ရင်တရားမြင်ရမလားဖြစ်ပြမြင်ရမလားမြင်ပါပါဖြစ်ပြမြင်ရမယ်ဆိုတော့ဖြစ်ပြကဘာသစ္စာဖြစ်ပြကြီးပဲလို့အမှန်ကမြင်သောဉာဏ်ကဘာသစ္စာဒီဖြစ်ပြခေါ်တဲ့ဒုက္ခသစ္စာကိုဘက်ကသစ္စာနဲ့အမှန်သာသိအမှန်ကမြင်တော့ဤခန္ဓာမျိုးပြန်လို့ခြင်းမဟုတ်မလားမှန်ပါဘူး။ဤခန္ဓာမျိုးပြန်မလို့ခြင်းတဏ္ဍသေးပြီသေးတဏ္ဍမသေးဘူးလားမှန်ပါဘူး။တဏ္ဍသေးသွားရင်သေးရကဘာသစ္စာမှန်ပါဘူး။ဒုရင်ကြခြင်းဘာသေးခေါ်တဲ့တဏ္ဍသမှုတရားသေးသွားရင်ကဲအနာကမှာဤခန္ဓာမျိုးပြန်ရပါအောင်မလားမှန်ပါဘူး။နာကမှာဘယုတ်ဖန္နာဘေခန္ဓာမှာပြမရတော့ရေခန္ဓာငါပါခြုံငိယထာနာကဘာသစ္စာရေပြက်ကဘာသစ္စာရေနဲ့ညံကဘာသစ္စာတေသွားတာကဘာသစ္စာဟောဘယုတ်ဖန္နာဘေခန္ဓာမှာပြမရတော့ဘာသစ္စာ
ဒီဤကဲ့သို့သိတာသိပါလုပ်ဝေးတရားများကိုကျင့်ကြံကြိုးစားပေါ်မြောက်ပြီးစကားလာဤဝဤခန္ဓာမဆုံးခင်မညာဘုညာရ၍ဥမ္မာပကနိဗ္ဗာန်တို့ကိုတွေ့ဉာဏ်ဤအဖြင့်အာယုံပြုနိုင်ကြပါစေဆိုပြီးတရားပွဲဤကောင်းချုပ်ကြအောင်သော